Matan Swan to Rene, HIV we nation we pulo panditare, Lamu Unubinabisirigo, same you lang up, Pomelo, Lamu pisces, I'm a young chani ware. This I have Rahida the Marie, Kuni Mune, Los only Rapsi, Yang Yaring, we go, Matan Zone, HIV we nation we go, Piemi, Pambo, Tomalu, so ware. Jimba Logama, Tamu and Jambo, Kakeshinide, Matan Zone, HIV we nation we do a, Jirene, Jibaga, Rahida the Mariga, through Lamu pisirigo, Kuni Yang Chapini Rapsi. ဒီဆိုင်ကိုလွန်ခဲ့တဲ့၃နှစ်ကလေးကဖွင့်လှစ်ခဲ့ပြီးဈေးနှုန်းကတော့နည်းနည်းကြီးတယ်လို့ဆိုပါတယ်အချင်းချင်းရိုင်းပင်းကူညီပြီးလောက်ပါတဲ့အရာတွေကိုတော့ဖန်တီးနိုင်မယ်ဆိုရင်အားလုံးအတွက်ကောင်းတဲ့လုပ်ရပါလို့တင်ပြလန်းအမတ်ရှိဆက်ကိုမှာဧပြီလနဲ့ရက်နေ့ကစိုင်းငန်းနေရာပြောင်းရွှေ့ဖွင့်လှစ်ခဲ့တယ်ပုံမှန်လို့ထူထောင်သူကဆိုပါတယ် And if we just give money, sometimes that's really easy. But to think about the next person in front of us and how we can truly, in a more sustainable way over time, you know, work together and create things that are beautiful and with beautiful products and a good process where we can all benefit. ဒီဆိုင်လေးဖြစ်မြောက်အောင်ကူညီပေးနေကြတာပါအခုလိုပွင့်လင်းလာတဲ့မြန်မာပြည်မှာနိုင်ငံခြားအဖွဲ့အစည်းတွေကမြန်မာယဉ်ကျေးမှုလက်မှုပစ္စည်းတွေကိုဝယ်ယူနိုင်ဖို့ကူညီတာကိုအားပေးတယ်လို့ဥက္ကဋ္ဌကမှာဆိုပါတယ်အခုချိန်မှာကိုရောမြန်မာပြည်ကတိုးတက်နေတယ်ဟုတ်ပြီနော်ပွင့်လင်းနေတယ်အဲ့ဒီချိန်မှာဒီလိုမျိုးနိုင်ငံသားတွေလာပြီးတော့မြန်မာလူမျိုးတွေတိုးတက်ကြအောင်အခမဲ့သူ
ီးအခုမှနေရာပြောင်းရွှေ့ဖွင့်လှစ်တာပါလက်မှုပစ္စည်းတွေကနိုင်ငံသားတွေအတွက်အတွေးအမြင်နဲ့ခေတ်ဆန်ဆန်ပြုလုပ်ထားတာကြောင့်မြန်မာပြည်ကမတန်ဆွမ်းတဲ့ HIV ဝေနာရှင်တွေအတွက်စက်ကြီးကူညီသွားမယ်လို့ပရဟိတာသမားတယောက်ကဆိုပါတယ်ငယ်နှစ်နှစ်ကျော်ကပါနော်ပြင်ခဲ့ပါအခွဲအစည်းနဲ့လှုပ်လှုပ်တာပေါ့နော်အဲ့ဒီအခွဲအစည်းနဲ့လှုပ်လှုပ်တဲ့အခါကျတော့မတန်မဆွမ်းမျက်မမြင်HIV ဝေဒနာခံစားရတဲ့သူတွေအတွက်ခွင့်လှစ်ထားတာပါနော်ဒီဆိုင်ရ